Okay ဒီနေ့မှာကျွန်တော်ဒီ First CDF ရဲ့ PDF grid ဆိုတဲ့ဟာလေးကိုပဲကျွန်တော်တို့ဒီအောက်မှာမြင်ရမှာတင်တယ် PDF grid ပေါ့အကောင့်တွေဆမ်းမယ်ဆိုတော့ကျွန်တော်တို့ကဘာရနေစလို့ download ရင်ဆွဲလိုက်တယ် download ဆွဲပြီးရင်ကျွန်တော်တို့မှာ download file တွေမှာပါတယ်ဒီ download folder အောက်မှာပါလိမ့်ရှိတယ် encrypt.pdf ဆိုတဲ့ file လေးတစ်ခုရောက်လာဟုတ်ကဲ့ PDF ဆိုတဲ့အတွက်ကြောင့်ကျွန်တော်တို့က PDF ID ဆိုတဲ့ tool လေးကိုတုံးပြီးကျွန်တော်တို့ဒီ file လေးကိုချက်ကြည့်မယ်ကြည့်တဲ့အချိန်မှာ header ဘာညာ mobile file ဒါတွေကကျွန်တော်တို့နည်းနည်းသိတော့အရေးမကြီးဘူးအရေးကြီးတာကဒီမှာ encrypt မှာ1ဆိုတာလေးရှိတယ်ဆိုတော့ကျွန်တော်တို့ကဒီ file ကိုဖွင့်လို့ရမယ်တော့မထင်ဘူးဘာလို့ encrypt လုပ်ထားလဲဆိုတော့ log password ကိုခံထားမှာ okay ထင်တဲ့အတိုင်းပဲ password ခံထားမယ် password ခံထားတယ်ဆိုရင်ကျွန်တော်တို့ကဒီကောင် hashable file ဖြစ်ဖို့လိုတယ်ပေါ့ hashable file ဖြစ်ဖို့လိုမယ်ဆိုရင် PDF2 John ကျွန်တော်တို့ပါရဲ့ဥစ္စာကိုကျွန်တော်တို့ကပြီးရင်ဒီကောင်ကိုကျွန်တော်တို့က 1pt hash file ကိုပြောင်းလိုက် okay အဲ့ဒီမှာကျွန်တော်တို့က hash file တစ်ခုရ hash file တစ်ခုရပြီဆိုရင်ကျွန်တော်တို့ကပြန်လုပ်မလဲဆိုရင် okay hash file တစ်ခုရပြီဆိုရင်ကျွန်တော်တို့ကဒီလို sudo မှုပြောင်းလိုက်မယ် sudo su အဲ့တော့ကျွန်တော် password okay hash file တစ်ခုရပြီဆိုရင် John ဆိုတဲ့ John တဲ့ reper သူကိုသုံးမယ်ဒီကျွန်တော်သုံးတယ် dash what is equal root user အောက်က share ပြီးရင် wallet အောက်က rocky file ကိုကျွန်တော်သုံးဒါကတော့ rocky file ဖြည့်ထားမှလည်းရမယ်မဟုတ်ဘူးဆိုရင်တော့zip file ပုံစံမျိုးနဲ့ရှိနေမှာဆို zip file ရင်တော့ဖြည့်ပြီး rocky file လေးရလိမ့်မယ် okay အဲ့ဒါတော့ကျွန်တော်မလုပ်ပြတော့ဘူးကျွန်တော်ရှိပြီးသားနဲ့ပဲဆိုတော့ rocky file နဲ့ပဲလုပ်လိုက်တော့မယ် okay hash file ကျွန်တော် hash file လုပ်မှာဆိုတော့ hash okay ဒါလေးတစ်ချက်ဆောင်မယ်ဆိုရင် hack ဆိုတဲ့ password လေးတစ်ချက်ရတယ် hack ဆိုတဲ့ password လေးတစ်ချက်ရပြီဆိုရင်ကျွန်တော်တို့က encrypt.pdf file ကိုကျွန်တော်တို့ကတစ်ချက်ဖွင့်မယ်ဘာနဲ့ဖွင့်မလဲဆိုရင် ACKED hack အဲ့ဒီနဲ့ရ okay ဒီမှာဆိုရင် okay ဒီမှာ CDF လေးပါလာပါပြီခင်ဗျာအဲကောင်လေးကိုကျွန်တော်တို့ copy ကူးမယ်ပြီးရင်ဒီမှာဖြည့်လိုက်မယ်ဆိုရင်ကျွန်တော်လိုချင်တဲ့ file လေးရသွားပါပြီ